ကဲအနေနဲ့အရရမှာရှိကြကုန်တော့ဖနေသားမီပေါ့ကျွန်တော်မိတ်ဆွေများအားလုံးမင်္ဂလာပါကျွန်တော်ကျော်စိန်ဖန်ရဲ့တလတာဒိုးဆက်ပေးတင်လာပါပြီအဲ့တော့ဒီနေ့ဟာဆိုလို့ရှိရင်တော့ကုလပိုင်းတရက်နေ့ဖြစ်ပါတယ်အဲ့တော့မိတ်ဆွေတို့အတွက်တလစာအတွက်ဒိုးဆက်ပေးတင်လာပါပြီเนาะအဲ့တော့ဒိုးဆက်ပေးတင်မှာကြာရောက်တော့နမိတ်ကတော့ဒီနမိတ်ပါပဲအဲ့တော့အပေါ်မှာလဲငါအောက်မှာလဲငါအဲ့ဒါလိုမျိုးကြာရောက်ပါတယ်အဲ့ဒါလိုကြာရောက်ပြီးဆိုတော့သူ့ကိုခေါ်ရတော့မယ်တနင်္ဂနွေသားသမီးအဲ့တော့တနင်္ဂနွေသားသမီးရတွေကဒီကာလအတွင်းမှာဆုံးရှုံးထားသောငွေကြေးတွေပြန်ရပါလိမ့်မယ်မြောက်များစွာပြန်ရမယ်အဆင်ပြေမယ်အဲ့တော့ဒီလတစ်လလုံးမှာရပ်ပေါင်း30ရှိတယ်ပထမ10ရက်ဒုတိယ10ရက်တတိယ10ရက်အဲ့3ချိန်3ကလုံးစိတ်ညစ်စရာမျိုးစုံကြုံတွေ့ရတတ်တယ်စိတ်ညစ်စရာတွေကြုံပြီးမှအဆင်ပြေပါလိမ့်မယ်တနင်္ဂနွေကိုလေသားသမီးများပေါ့လေနော်အဲ့တော့တနင်္ဂနွေသားသမီးတွေကဒီချိန်မှာဘာတွေထပ်ပြီးတော့ကြုံရမလဲဆိုလို့ရှိရင်မိသားစုနဲ့ပတ်သက်ပြီးအဆင်မပြေတာမျိုးရံများတာမျိုးအဲ့လိုဟာမျိုးတွေကြုံတွေ့ရတဲ့အပြင်နောက်တစ်ခုကခန္ဓာကိုယ်မှာထိခိုက်တံရရတာမျိုးကြုံတွေ့ရတတ်တယ်ထိခိုက်တံရတွေဘယ်နေလို့နေရာမျိုးမှာရတတ်တယ်ဆိုလို့ရှိရင်ခြေသလုံးခြေထောက်အဲ့လိုနေရာမျိုးတွေမှာဖြစ်တတ်ပါတယ်ပေါင်ဒူးကောင်းအောင်အခြေမျက်စိအထက်အဲ့လိုနေရာမျိုးတွေမှာထိခိုက်တံရရတတ်တယ်ရက်ဝေးမြေကြားကမိတ်ဆွေတွေနဲ့ပတ်သက်ပြီးကိုယ်စီကိုခိတ္တခဏလာတာမျိုးအဲ့လိုဟာမျိုးတွေကြုံခဲ့ရင်တော့ကိုယ့်အတွက်စီးပွားလက်လာပါတယ်လေကောင်းသွားပါလိမ့်မယ်အဲ့ဒီချိန်ကနေစတင်ပြီးတော့ကိုယ့်ရဲ့အကန့်ကျမာတဲ့ထူးထူးခြားခြားကောင်းမွန်တာမျိုးကြုံပေးရပါလိမ့်မယ်ရှောင်းရမှာကတော့အင်္ဂါအစတောက်ကြဆုံးအဲ့လိုနေနံမျိုးတွေကိုရှောင်းရမှာဖြစ်ပါတယ်ကို့အတွက်အချိုးပေးမဲ့နေနံတွေကတော့တင်းလာဘုံတခုအဲ့လိုနေနံနှမျိုးကဒီကာလအတွင်းမှာအချိုးပေးတယ်အကြောင်းအမျိုးမျိုးကြောင့်ကွဲပွားခဲ့တဲ့အောက်လက်ငယ်သားတွေနဲ့ပြန်လဲဆုံတွေ့ရလိမ့်မယ်အဝေးတနေရာကိုထွက်သွားသောငယ်ရွယ်တဲ့သူတွေနဲ့ပတ်သက်လို့ရှင်လဲဝမ်းသာစရာသတင်းကောင်းတွေကြားပါလိမ့်မယ်အဲ့တော့ဒီကာလအတွင်းမှာ52မိကလေးကတော့ဒါဒီဥစ္စာကြားလဲပေါ့နော်အဲ့တော့ဒီလိုအချိန်ကမျိုးတွေမှာတနင်္ဂနွေသားသမီးတွေအတွက်ဆောင်ရံရှောင်ရံလေးတွေဘာတွေရှိမလဲဆိုလို့ရှင်တော့ကလေးများကိုချောကလက်နဲ့ပတ်သက်တာတွေကျွေးမွေးမယ်လှူဒန်းမယ်ပေးကမ်းမယ်ဆိုလို့ရှင်ကို့အတွက်လက်လာပါလဲဖွင့်သွားပါလိမ့်မယ်ကံကောင်းတာကအလှပြင်ပစ္စည်းကိုးကွယ်စရာဘာသာရေးနဲ့ပတ်သက်တဲ့ဆင်းလူတော်ရုပ်ပွားတော်စသည်အားဖြင့်အဲ့လိုဟာမျိုးတွေရောက်လာတာရောက်ရှိလာတာမျိုးပင့်ဆောင်လာတာမျိုးတွေကြုံတွေ့ရလိမ့်မယ်အဲ့လိုမျိုးရောက်လာပြီဆိုလို့ရှင်တော့ကို့အတွက်အထူးထူးခြားခြားကံကောင်းပါလိမ့်မယ်အဲ့တော့ဒီကာလအတွင်းမှာဘာပဲဘလို့ပဲဝှေ့ဝှေ့ဘာဘလို့ဟာမျိုးပဲဘလို့ပဲနေနေအင်မတန်ကြည့်လို့ကောင်းတာမျိုးတွေကြုံတွေ့ရပါလိမ့်မယ်เนาะအဲ့တော့နောက်တစ်ခုကအကြောင်းအမျိုးမျိုးကြောင့်ကို့ရဲ့ဘဝမှာကွဲကွာခဲ့တဲ့သူတွေနဲ့လည်းပြန်လဲဆုံတွေ့ရတဲ့မဲ့လာမျိုးလို့သူကပြထားပါဗါတယ်အဲ့တော့နောက်ထပ်ဘာတွေကြုံတွေ့ရအောင်မလဲဆိုလို့ရှင်သူ့ရဲ့အဆိုးကောင်းတွေရတော့ဒီကာလအတွင်းမှာချစ်ချင်းမြတ်တာနဲ့ပတ်သက်ပြီးတော့စိတ်ညစ်ရတာမျိုးကြုံတွေ့ရတတ်တယ်စိတ်ညစ်စရာပါလဲဆိုလို့ရှင်အချစ်ဟောင်းဖယ်ခွာချစ်တရားရီမှန်းသူနဲ့မရတဲ့ကန်စာတာဆိုတဲ့ဟာမျိုးကြုံတွေ့ရတတ်ပါတယ်ဒါကချစ်ချင်းမြတ်တာတွေနဲ့ပတ်သက်ပြီးအဲ့တိုင်းဖြစ်တတ်ပါတယ်ဗျကဲအဲ့တော့ကံကောင်းဖို့အတွက်ကတော့ခလေးများကိုချောကလက်ဖျားမှာချောကလက်လှူမယ်ဖျားမှာကြံရီတို့ကော်ရီခေါက်ဆွဲတို့အဲ့လိုဟာမျိုးလှူဒန်းပြီးတော့အလိုရှိရာဆူတောင်းမယ်ဆိုလို့ရှင်တနင်္ဂနွေသားသမီးတွေဒီတလမှာကန်စာတာအညံ့နေလဲပြပြောင်းမယ်လက်လာပါလဲသူမတူအောင်ပွင့်လန်းကောင်းမွန်သွားပါလိမ့်မယ်လို့ပြောရင်တနင်္ဂနွေသားသမီးတွေကိုဒီမှာပဲညီကုန်းချုပ်ပါပြီဒါကတနင်္ဂနွေဘာသူ့အဆူနဲ့သူပြန်ပြီးတော့သတ်မှတ်ထားတာပေါ့နော်ဒါကတော့တနင်္လာသားသမီးတွေအတွက်ကြားရောက်မဲ့နမိတ်ပါပဲဒါကတော့တနင်္လာသားသမီးတနင်္လာသားသမီးတွေအတွက်ကြားရောက်မဲ့နမိတ်ကတော့အပေါ်မှာဗလာအောက်မှာနှစ်ပေါ့နော်အဲ့လိုဟာမျိုးကြားရောက်ပါတယ်အဲ့တော့တနင်္လာသားသမီးတွေကဒီချိန်မှာဘာတွေကြုံမလဲ။ဘာပဲလုပ်လို့နှစ်ခါနှစ်ခါပြန်လောက်ရတာမျိုးနှစ်ချိန်ပြန်ကြိုးစားတာမျိုးတွေကြုံတွေ့ရတတ်တယ်။ကို
ကိုအရန်အထင်ကြီးထားတဲ့လူကအထင်ကြီးစရာမကောင်းဘူးကိုအထင်သေးမိတဲ့လူကလေးစားစရာကောင်းတာမျိုးတွေကြုံတွေ့ရတတ်ပါတယ်နောက်တစ်ခုကလုပ်ငန်းကိန်းကန်းနေနဲ့ပတ်သက်ပြီးအကြောင်းအမင်းမျိုးကြောင့်တဝက်တစ်ပြက်နဲ့ရက်ဆိုင်တာမျိုးအဲ့ဒါလိုဟာမျိုးတွေကြုံတွေ့ရတတ်တယ်ကိုထက်ငယ်တဲ့သူတွေသားသမီးတွေအောက်လက်ငယ်သားတွေစသည်အပြင်သူတို့ကိုစူမိမယ်ချိန်ပေါင်းမိမယ်ပြောမိဆိုမိရင်တော့ကို့အတွက်ကန့်ဆိုးတာတွေဖြစ်တတ်တယ်ဗျာနော်အဲ့တော့အကြောင်းအမင်းမျိုးကြောင့်ခွဲခွာရတာတွေလည်းကြုံတွေ့ရတတ်တယ်စိတ်ညစ်စရာကြုံတာဘယ်နှလရှိသွားပြီလဲဆိုလို့ရှိရင်တင်းလာသားသမီးတွေကအခုဒီလနဲ့ဆိုလို့ရှိရင်3လကျော်4လထဲမှာရောက်ပြီလို့သူကပြထားပါဗျ။အဲ့တော့ရှောင်းရမှာကတော့ဒီလိုလာမျိုးထဲမှာရှောင်းရမှာကတော့မိုဟင်းကားစားခြင်းအဲ့ဒါတွေရှောင်းရမယ်မိုဟင်းကားနော်မိုဟင်းကားစားလို့မရဘူးမိုဟင်းကားစားရင်ဘာဖြစ်မလဲလက်ပိတ်မယ်ကန်ညံ့တာတွေဖြစ်တတ်တယ်မလိုလားအပ်တဲ့ပြဿနာတွေစိတ်ညစ်စရာတွေဝင်လာတတ်ပါလေဗျ။အဲ့တော့တင်းလာသားသမီးတွေကဘာပဲလုပ်လို့နှခါနှခါပြန်လောက်ရမယ်ကိုအထင်ကြီးထားတဲ့လူကအထင်ကြီးစရာမကောင်းဘူးကိုအထင်သေးမိတဲ့လူကလေးစားစရာကောင်းတာမျိုးအဲ့လိုဟာမျိုးတွေဖြစ်တတ်ကြုံတတ်ပါတယ်ဗျအဲ့တော့ခြေလက်နာတဲ့ယောဂတွေလည်းဖြစ်တတ်တယ်ဘာစားစားအရသာမရှိဘူးကရင်ပြက်တဲ့ယောဂမျိုးတွေလည်းကြုံတွေ့ရတတ်တယ်အဲ့တော့ပြောရမှာကတော့ဒီကာလအတွင်းမှာဘာတွေထူးထူးခြားခြားတွေဖြစ်တတ်လဲဆိုလို့ရှင်တော့မမျောလင့်တာတွေရုပ်တရက်အံဩစရာတွေဖြစ်တတ်ပါတယ်အကျိုးပေးတဲ့နေနံတွေကတော့တင်းငလွေအစားစနေရက်တနင်္ဂနွေနဲ့အင်ကာအဲ့ဒီနေနံနှစ်မျိုးအကျိုးပေးတယ်အကျိုးမပေးတဲ့နေနံတွေကတော့တနင်္လာတို့ဂျာတာပေးတို့အဲ့ဒီလိုနေနံတွေကိုရှောင်ရမှာဖြစ်ပါတယ်အဲ့တော့ဒီကာလအတွင်းမှာဒီလိုလာမျိုးမှာထီထိုးမယ်ဆိုရင်တော့ထီပေါက်တဲ့ထီပေါက်တတ်တဲ့လာမျိုးလို့သူကပြထားတယ်ဒါပေမဲ့အဲ့ဒီလိုမျိုးထီပေါက်ခဲလို့ရှိရင်အိမ်သူအိမ်သားတယောက်ယောက်ရုံတရက်မမမကျန်းဖြစ်တာတေကြီးပြည့်စည်တာအဲ့ဒီလိုဟာမျိုးတွေဖြစ်တတ်တယ်အဲ့တော့ပတ်စံနဲ့အသက်နဲ့ဘယ်ဟာကိုလဲမလဲဆိုတဲ့အချိန်ခါတွေကိုကြုံတွေ့ရတတ်တယ်အဲ့တော့အထူးမှတင်တာဒီလိုလာမျိုးတွေမှာကံကောင်းဖို့ဟေ့ဆိုလို့ရှိရင်တော့အုံဒီစိတ်မြတ်စွာဘုရားမှာတူတတ်မယ်အုံဒီစိတ်ကလေးကိုကိုနိုင်စားပြီးတော့အလိုရှိရာဆူတောင်းမယ်အဲ့ဒါဆိုလို့ရှိရင်တော့ကံကောင်းသွားပါလိမ့်မယ်အဲ့တော့မကောင်းချောင်းပို့တဲ့ကို့မှာရှိတော့အညံ့တွေအားလုံးပြေပြောက်ဖို့အတွက်ကချောင်းကိုပို့မယ်လှူမယ်နော်အညံ့တွေအားလုံးပြေပြောက်ဖို့ဖုံကြီးချောင်းကိုပို့မယ်စွန့်မယ်အဲ့ဒါလိုဟာမျိုးလုပ်မယ်ဆိုလို့ရှိရင်တော့မုံဟင်းကခုနှစ်ပိတ်တာကိုဖုံကြီးချောင်းကိုချက်ပြီးတော့အကုန်ပို့လိုက်အိမ်ရလူတွေတယောက်မှမကြွေးနဲ့မစားစေနဲ့အဲ့တိုင်းလေးလုပ်လိုက်ပါအဲ့ဒါဆိုလို့ရှိရင်တော့တင်းလင်းလာသားသမီးတွေထူးထူးခြားခြားကံကောင်းမွန်သွားပါလိမ့်မယ်လို့ပြောရင်တင်းလင်းလာသားသမီးတွေဒီမှာပဲဒီကုန်းချုပ်ပါပြီအခုတပတ်အင်္ဂါသားသမီးတွေအတွက်အင်္ဂါသားသမီးတွေတဲ့အတွက်ကြာရောက်တဲ့နမိတ်ကအပေါ်မှာ9အောက်မှာ6အဲ့တော့အိုက်တိုင်းလေးကြာပါတယ်အိုက်တိုင်းလေးကြာတယ်ဆိုတော့သူကအင်္ဂါသားသမီးအဲ့တော့အဲ့ဒီတိုင်းနမိတ်ကြရဲဆိုတဲ့အတွက်ကြောင့် तू ကဘယ်လိုဟာမို့ကြုံမလဲเนาะဒါတင်းလာသားသမီးတွေအတွက်ကြရောက်တော့အင်္ဂါသားသမီးတွေအတွက်ကြရောက်တော့နမိတ်ပေါ့ဗျာအဲ့တော့အင်္ဂါသားသမီးတွေအတွက်ကိုအဲ့တိုင်းကြရောက်တယ်ဆိုတဲ့အတွက်ကြောင့်ဘယ်လိုဟာမို့ကြုံမလဲအရွှေပြောင်းနေကြုံတွေ့ရတတ်တယ်မရွှေပြင်မဲ့ရွှေရတာမပြောင်းကျင်မဲ့ပြောင်းရတာအဲ့လိုဟာမို့တွေကြုံတွေ့ရတတ်တယ်အဲ့တော့ကောင်းသောပြောင်းလဲခြင်းကိုကိုယ်စိတ်ထဲမှာမကောင်းဘူးလို့ထင်ပြီးတော့စိတ်ညစ်ရတာမျိုးကြုံတွေ့ရတတ်တယ်အဲ့တော့အင်္ဂါသားသမီးတွေပြောင်းစရာရှိတာပြောင်းရွှေစရာရှိတာရွှေရေရေဝုန်းဝုန်းလောက်အောင်မြင်မယ်လို့ပြထားပါတယ်ချစ်ချင်းမြတ်တာနဲ့ပတ်သက်ပြီးကိုယ်မှာဆုံးရှုံးထားသောငွေကြေးတွေနဲ့ပတ်သက်ပြီးရုပ်တရက်ပြန်လဲရရှိတာမျိုးသေချာပေါက်ရမယ်ဆိုတဲ့အလုပ်သေချာပေါက်ပြန်ရမယ်ဆိုသောငွေကြေးတွေအတွက်ပူပန်ရတာမျိုးအဲ့လိုဟာမျိုးဖြစ်တတ်တယ်တစ်သက်လုံးချစ်ချစ်ခင်ခင်ဘာပြစ်မှမရှိဘဲနဲ့ချစ်လာတဲ့အစုံတွဲတွေအဲ့တော့အင်္ဂါသားသမီးတွေဒီကာလအတွင်းမှာဘာမဟုတ်တဲ့အကြောင်းလေးတွေကြောင့်ရည်ရှိအတွက်ပြဿနာကြီးထွားတာမျိုးအဲ့လိုဟာမျိုးတွေကြုံတွေ့ရပါလိမ့်မယ်ကဲအဲ့တော့ဒီကာလအတွင်းမှာအင်္ဂါသားသမီးတွေအတွက်ဆောင်ရံရှောင်ရံကတော့အလှလှုပ်ခြင်းအလှသွားခြင်းအဲ့လိုဟာမျိုးတွေကိုရှောင်ရမယ်အလှနဲ့ပတ်သက်လို့ကိုယ်အတွက်ခိုက်တယ်လို့နားလည်ရမယ်အလှသွားမိရင်တော့ကိုယ်အတွက်အင်မတန်ကံညံ့တာတွေဖြစ်သွားတတ်တယ်။အလူတွေလှုပ်ပြီးတာနဲ့တခါမွဲသွားတာမျိုးတွေဖြစ်တတ်တယ်။အဲ့တော့ဒီတလလုံးမှာအလူတန်းနဲ့ပတ်သက်ပြီးကြီးကြီးမားမားအဲ့တော့
အရင်မလုပ်ပါနဲ့လုပ်ခရင်ကိုအတွက်ကံညံ့တာတွေဖြစ်တတ်ပါတယ်နောက်လာတွေမှာဆက်ပြီးတော့လုပ်လို့ရပါတယ်ဗျာနော်စိတ်တူစရာတွေကြုံတွေ့ရမယ်လေးအောင်နာမျိုးတွေဖြစ်တတ်တယ်ဝမ်းနဲ့ပတ္တထာမျိုးတွေဖြစ်တတ်တယ်သွေးသားနဲ့ပတ်သက်ပြီးစိတ်ဆင်းရဲတာမျိုးတွေကြုံတွေ့ရတတ်ပါတယ်အမှုခင်းပြဿနာတွေရှိလို့ရှင်တော့ကိုယ့်ဘက်ကအနိုင်ရပါလိမ့်မယ်အရွှေပြောင်းကိစ္စတွေအားလုံးအဆင်ပြေပါတယ်ချစ်ချင်းမြတ်တာနဲ့ပတ်သက်တဲ့ကိစ္စတွေကတော့အဆင်မပြေတာမျိုးဖြစ်တတ်တယ်အဲ့တော့ဝေးတဲ့ဝေးပြီးလမ်းခွဲရတဲ့ပုံစံမျိုးတွေကြုံတွေ့ရတတ်ပါတယ်ဒါကငယ်ရွယ်တဲ့သူများဖို့ပေါ့နော်အဲ့တော့ငွေကြေးတွေနဲ့ပတ်သက်လို့ကတော့ကံကောင်းတဲ့အချိန်ခါကိုဖြတ်တန်းတော့မှာဖြစ်ပါတယ်။ရှောင်းရမှာကတော့အာလူအုံးရည်အရက်အဲ့ဓာတွေရှောင်းရမယ်။အရက်ပါတော့ဆေးတွေကိုသုံးဆွဲတာမျိုးအရက်ပလင်းတွေယူလာတာမျိုးအဲ့လိုဟာမျိုးရှောင်းရမယ်။အာလူကိုတက်နိုင်သမျှရှောင်းပေးပဲ။အဲ့တော့အုံးရည်လုံးဝရှောင်းရင်ကောင်းတယ်နော်။အဲ့တော့ဒီတလမှာအဲ့တော့ကံကောင်းအောင်ဘာတွေလုပ်မလဲ။ဂုံတော်များများရုပ်ပွားမယ်။ဒိန်ချင်းမြတ်စွာဘုရားမှာလူတတ်မယ်။ကိုယ်တိုင်လည်းဒိန်ချင်းတောက်မယ်ဆိုလို့ရှိရင်တော့အင်္ဂါသားသမီးတွေအတွက်သူမတူအောင်ကံကောင်းသွားပါလိမ့်မယ်လို့ပြောရင်ဒီမှာပဲညီကုန်းချုပ်ပါပြီအဲ့တော့ညီကုန်းမချုပ်ခင်လေးမှာအချိုးပေးတဲ့နေနံလေးရဲ့အချိုးမပေးတဲ့နေနံလေးရဲ့ကျွန်တော်ပြောပြမယ်အချိုးပေးတဲ့နေနံကတနင်္လာနဲ့စနေအချိုးပေးတဲ့အချိုးမပေးတဲ့နေနံကတနင်္ဂနွေနဲ့ပုံတပူအချိုးမပေးဘူးအဲအဲ့ဒီလိုနေနံသားသမီးတွေကိုစင်စားချင်းချင်းပြီးမှပေါင်းတင်မှာအလုပ်လုပ်ငန်းတွေလုပ်တာမျိုးအဲ့ဒါတတိထားမှာမှာတွေဖြစ်ပါတယ်နော်ကဲအဲ့ဒါဆိုဒီလောက်ပါပဲတင်ချင်းမြတ်စွာဘုရားမှာလှူမယ်ကိုယ်တိုင်နဲ့တင်ချင်းတောက်မယ်အလိုရှိရာဆူတောင်းမယ်ဆိုလို့ရှင်တော့အင်္ဂါသားသမီးတွေကံကောင်းသွားပါလိမ့်မယ်နော်အဲ့တော့တည်တည်ချာချာဝရိယအားစိုက်ပြီးအလုပ်လုပ်ဖို့လိုပါတယ်အမှားနည်းနည်းလေးမှအဖြစ်မခံပါနဲ့နော်ကဲဒီလောက်ပါပဲဒါကတော့အင်္ဂါသားသမီးများအတွက်ကျွန်တော်ဖုန်းနံပါတ်ကတော့399-255-380-358ပဲဖြစ်ပါတယ်ว่าดูจักก็เลยตะละมาตะคากันย่าน่ะสุดแล้วโหเปลี่ยนๆพี่တော့เต็งเนี่ยตัวจะคลีๆนี่ลาเองไปดิเมยแต่แท้มาลาแล้วရှင်อยู่ป๊ามั้ยดิฮะมาดูจักไปตุ้ยไปสุดอยู่ป๊ามาสุดแล้วล่ะพี่ๆแท้ๆเต็งอ่ะเลยจ้ะแกเองอ่ะตาตะมี้ดิปี้ๆสุดแล้วအပေါ်မှာ9အောက်မှာ2เนาะဒါကဗုဒ္ဓဘုသားသမီးများအဲ့တော့ဗုဒ္ဓဘုသားသမီးတွေကတော့ဒီကာလမှာစိတ်ညစ်စရာကြုံတာဒီလားနဲ့ဆိုဗုဒ္ဓဘုသားသမီးတွေက3လရှိသွားပြီအဲ့တော့3လဇက်တိုက်စိတ်ညစ်စရာတွေကြုံတွေ့ရတဲ့ဒီလိုလာမျိုးထဲမှာတောက်တောက်ပြွန်တော့တက်တက်ရက်ရက်မနေဘူးလို့အရေးကြီးပါတယ်တောက်တောက်ပြွန်တော့တက်တက်ရက်နေမိရင်ကံနေလဲဆိုးတတ်တယ်လူမုံများတတ်တယ်အဲ့တော့ဒီလိုအချိန်ကာမျိုးထဲမှာအဝေစားဆုပ်ဆုပ်ပြပြဝှက်ထားရွှေတွေငွေတွေကိုကြိုက်တက်နိုင်သမျှရှောင်ပြီးတော့တိမ့်ထားတဲ့မဝှက်တင်ဘူးလို့သူကပြထားပါတယ်အဲ့တော့ဘာကြောင့်လဲဆိုလို့ရှိရင်ဒီလိုအချိန်ကမျိုးတည်းမှာဘုံတဘူးသားသမီးတွေအတွက်ကကျန်းမာရေးနဲ့ပတ်သက်ပြီးလည်းဂယုဆိုင်ရမယ်ယောဂဟောင်းဝေဒနာဟောင်းတွေပြန်ပြီးတော့ဖြစ်တတ်ပါတယ်စိတ်တွေလည်းအင်မတန်လေတာမျိုးတွေကြုံတွေ့ရတတ်တယ်ရွှေတွေစိတ်တိုင်းမကြတာပေါင်ရတာပြက်ထားပျောက်ထားအဲ့လိုဟာမျိုးတွေဖြစ်တတ်တယ်ဒါကရွှေနဲ့ပတ်သက်ပြီးပေါ့လေနော်မိမိရဲ့မိမိထက်ငယ်တဲ့ကလေးတွေကြောင့်ဘဝမှာအောင်မြင်မှုရပါလိမ့်မယ်။သူတို့ကြောင့်စိတ်ချမ်းသာစရာတွေကြုံမယ်။သူတို့ကြောင့်ကံအထောက်ပံ့တွေရရှိပါလိမ့်မယ်။အဲ့တော့ရက်ဝေးမြေကြခရီးသွားမယ်ကိစ္စတွေကရက်ရွှေပြီးမှအားလုံးအဆင်ပြေပါလိမ့်မယ်။ကိုယ့်ကိုအမြဲတမ်းအကူအညီပေးတဲ့သူတွေဒီကာလအတွင်းမှာသူတို့အဆင်မပြေဘူး။အဲ့ဒါတွေကိုကိုယ်ကတစ်ဖက်တစ်လမ်းပြန်ပြီးတော့အကူအညီပေးခြင်းနဲ့ပေးခြင်းပဲမယ်လေကိုယ့်မှာအင်အားမရှိဘူး။အဲ့ဒီအတွက်ကြောင့်ကိုမစိတ်ညစ်ရတာမျိုးအဆင်မပြေတာမျိုးတွေကြုံတွေ့ရတတ်ပါတယ်ဒါကဗုဒ္ဓဘုသားသမီးများအဲ့တော့ဗုဒ္ဓဘုသားသမီးတွေကဒီလှုပ်လေလှုပ်ချင်တယ်ဟိုလှုပ်လေလှုပ်ချင်တယ်အဲ့တော့ကိုမချိန်ဆနေရတယ်အလုပ်တွေလုပ်ဖို့ပေါ့နော်ဒီလှုပ်လို့ရင်ကောင်းမလားဟာဟိုလှုပ်လို့ရင်ကောင်းမလားအဲ့ဒါလိုဟာမျိုးတွေသူ့မှာချိန်ဆပြီးတော့တွေးပူနေရတာမျိုးတွေကြုံတွေ့ရတတ်ပါတယ်နောက်တစ်ခုကဘာတွေထပ်ပြီးတော့ပြထားသေးလဲဆိုလို့ရှင်တော့အဲ့တော့ငွေပေးများဝင်ဖို့အတွက်ကံကောင်းဖို့အတွက်ဗုဒ္ဓဘုရားသမီးတွေကဖျားမှာအကြော်တူပေးမြတ်စွာဘုရားကအကြော်တွေလှူပေးဘလို့အကြော်ပဲဖြစ်ဖြစ်ရတယ်အဲ့အကြော်လှူပေးလိုက်တာနဲ့ဗုဒ္ဓဘုရားသမီးတွေကံကောင်းပြီနော်အဲ့တော့လုပ်ငန်းကိန်းကန်းတွေကောင်းဖို့ကခွေးတွေကိုကြက်သားတို့နောက်ပြီးတော့ကြက်ကင်းတို့အဲ့လိုဟာမျိုးတွေကိုပြစ်ပေါက်ပြီးတော့ကျွေးပေးလိုက်အဲ့ဒါဆိုတော့ဗုဒ္ဓဘုရားသမီးတွေတော်တော်လေးကံကောင်းသွားပါလိမ့်မယ်မိသားစုနဲ့ပတ်သက်လို့ကတော့ပြန်ပြီးတော့အစဉ်ပြေတာမျိုးပြန်ပြီးတော့စီစီလုံးလုံးချစ်ချစ်ခင်ခင်ဖြစ်တာမျိုးဝမ်းသာစရာသတင်းကောင်းတွေကြားရတာမျိုးမြင်ရတာမျိုးကြုံရတာမျိုးတွေဖြစ်တတ်ပါတယ်ဗျ
ဒါကတော့ဗုဒ္ဓဘူးသားသမီးတွေအတွက်တပတ်ဒါပါပဲအဲ့တော့ဗုဒ္ဓဘူးသားသမီးတွေအတွက်တလစာပါပဲဗုဒ္ဓဘူးသားသမီးတွေအတွက်ရှောင်းရမှာကတော့စနေအစအင်္ဂါအဆုံးအဲ့လိုနေနိုင်တယ်ကိုရှောင်းပါအဲ့တော့စနေသားသမီးအင်္ဂါသားသမီးတွေကဒီနေ့ထက်မှကိုယ်ဒုက္ခပေးတတ်တာပေါ့ကိုယ့်အတွက်ကံကောင်းစေသောနေနိုင်တွေကတော့တနင်းငွေရဲ့တောက်ကြရဲ့အဲ့ဒီနေနိုင်နှမျိုးကကိုယ့်အတွက်ကံကောင်းစေတယ်အဲ့ဒီအတွက်ကြောင့်ကိုယ်ကံထောက်ပံ့ဖြစ်အောင်လှူဒါန်းမယ်ကံကောင်းဖို့ရည်ရည်လုပ်မယ်ဆိုလို့ရှိရင်တော့အဲ့လိုလုပ်မယ်ဆိုလို့ရှိရင်တော့အုံဒီနဲ့ပတ်သက်တာတွေကိုမြတ်စွာဘုရားမှာလှူဒါန်းမယ်အောင်တပြေမြန်များလှူဒါန်းမယ်အဲ့လိုလှူဒါန်းပေးမယ်ဆိုလို့ရှိရင်တော့ဒါမိတ်ဆွေတို့အတွက်ကံကောင်းခြင်းဆိုတော့အခွင့်အရေးကောင်းတွေရရှိပါလိမ့်မယ်လို့ပြောရင်ဗုဒ္ဓဘုရားသမီးတွေကိုဒီမှာပဲနှီးကုန်းချုပ်ပါပြီအဲ့တော့အခုဆက်လက်ပြီးတော့ကြာတာပေးသားသမီးများအတွက်ကြာတာပိသာသမိတွေအတွက်ကြာရောက်တော့နမိတ်ကတော့ဒီနမိတ်ပါပဲအပေါ်မှာ၅အောက်မှာ၃အဲ့တော့ကြာတာပိသာသမိတွေကအဲ့လိုမျိုးကြာရောက်တယ်နော်အပေါ်မှာ၅အောက်မှာ၃အဲ့လိုကြာရောက်ပြီဆိုတဲ့အတွက်ကြောင့်ဘာတွေဖြစ်မလဲနေရထိုင်ရတာမလန်းဆန်းတာမျိုးတွေကြုံတွေ့ရတတ်တယ်ဘာပဲလို့လို့နှစ်ခါနှစ်ခါပြန်ပြန်လောက်ရတာမျိုးတွေကြုံတွေ့ရတတ်ပါတယ်အမှုခင်းအတွက်စိတ်ညစ်စရာပူပင်တော့ကအတွက်ဒီခုမှရတယ်မရရတာမျိုးတွေတွေ့ရတတ်ပါတယ်အဲ့တော့ကြာတာပိသာသမီးတွေဒီကာလအတွင်းမှာကျန်းမာရေးနဲ့ပတ်သက်ပြီးအထူးဂရုစိုက်ရမယ်အဲ့တော့ခြေလက်နာနာတဲ့ယောဂဘာဆဆာအရတာမရှိတဲ့ယောဂဇက်ကြောနဲ့ပတ်သက်တဲ့အဲ့လိုဟာမျိုးတွေအထူးဂရုစိုက်ရမယ်အချိန်ကာလပါပဲဒီလို6လပိုင်း7လလုံးမှာကြာတာပိသာသမီးတွေအတွက်ရှောင်ရမှာကတော့ပဲနဲ့ပတ်သက်တာတွေရှောင်မယ်နောက်ပြီးလို့ရှင်စီနဲ့ကြော်ထားသောအစားအစာတွေအဲ့လိုဟာမျိုးတွေပေါ့နော်အဲ့တော့ငားကြော်တာတို့အသားတစ်ခုခုကိုစီနဲ့ချက်အောင်ကြော်ထားတဲ့ဟာမျိုးတွေကိုတတ်နိုင်သမျှရှောင်သင့်ပါတယ်။ကို့အတွက်အကျိုးပေးသောနေနံတွေကတော့ဗုဒ္ဓဘူးသားသမီးတွေတောက်ကြသားသမီးတွေအဲ့ဒီနေနံနှစ်မျိုးကကို့ကိုအကျိုးပေးပြုပါတယ်။အကျိုးမပြုတဲ့နေနံတွေကတော့ကြာတာပိနေနံသားသမီးတွေအကျိုးမပြုဘူးဒုက္ခပေးမယ်။နောက်ပြီးတော့တနင်းငွေသားသမီးတွေကို့ကိုဒုက္ခပေးမယ်။အဲ့ကြာတာပိနဲ့တနင်းငွေရဒီနေ့ထက်မှကို့ကိုဒုက္ခများစွာစိတ်ညစ်အောင်သူကပေးတတ်တယ်။အဲ့ဒီထဲမှာကို့ကို၌ကကြာတာပိဆိုတဲ့အတွက်ကြောင့်ကိုဒုက္ခပေးမိတာမျိုးတွေဖြစ်တတ်ပါလေအဲ့တော့ဘာပဲလုပ်လို့နှစ်ခါနှစ်ခါပြန်လုပ်ရမယ်နှစ်ခါပြန်ပြောရမယ်ခြေလက်နာတဲ့ယောဂဘာဆဆအရသာမရှိတဲ့ယောဂအဲ့လိုဟာမျိုးတွေဖြစ်တတ်ပါလေဒါကကြာတာပိသာသမီများအဲ့တော့ကြာတာပိသာသမီတွေကံကောင်းဖို့အတွက်ကတော့ဘယ်နေရာသွားသွားရေတန့်ဘူးငယ်လေးတဘူးတဘူးကိုအမြဲတမ်းလိုလိုစောင့်သွားရင်ကို့အတွက်ကံကောင်းမယ်အဲ့တော့ရေတန့်နေလှူဒန်းပေးမယ်ဆိုလို့ရှင်တော့ဒါလက်လာပါလဲရှင်လန်းမယ်ကံလည်းကောင်းပါလိမ့်မယ်အဲ့တော့ကြာတာပိသာသမီတွေအတွက်လုပ်ငန်းကိန်းကန်းနေနဲ့ပတ်သက်ပြီးအောင်မြင်ဖို့အတွက်ဆိုလို့ရှိရင်တော့ဘုံကြီးကျောင်းကိုပဲနဲ့ပတ်သက်တာလေးလှူပေးမယ်အဲ့တော့ပဲပြုတ်လှူလို့ရတယ်နောက်ပြီးလို့ရှိရင်ပြောင်းဖို့လှူလို့ရတယ်အဲ့လိုဟာမျိုးတွေလှူတမ်းမယ်အဲ့တော့ကြာတာပိနဲ့နှလုံးဆင်းတဲ့ဟာတွေပေါ့ပေါင်ပုံရတာပေါ့အဲ့လိုဟာမျိုးတွေလှူတမ်းပေးလို့ရှိရင်ဒါကကြာတာပိသားသမီးများလုပ်ငန်းကိန်းကန်းနဲ့ပတ်သက်ပြီးအောင်မြင်မှုအပြားပြားရရှိမယ်ကံကောင်းမယ်ငွေများများဝင်ဖို့အတွက်ကမိဘတဲ့ကြီးတဲ့လူကိုအဲ့တော့အလှပပစ္စည်းဆိုတာမျက်နှာတက်တဲ့စေတို့နောက်ပြီးတော့ရှင်ခေါင်းလျှော်တဲ့ဟာတို့ကိုလုံးမှာလိမ့်ကြံတော့အလှစီတို့အဲ့တလို့ဟာမျိုးတွေကိုမိဘထက်အသက်ကြီးတဲ့လူတွေကိုလက်ဆောင်ပေးမယ်လှူဒန်းပေးမယ်ဆိုလို့ရှင်တော့ငွေကြီးနဲ့ပတ်သက်တဲ့အခက်အခဲအဆင်ပြေမယ်ငွေကြီးလက်လာပါရှင်လန်းသွားပါလိမ့်မယ်လို့ပြောရင်ကြာတာပိသားသမီးတွေအတွက်ဒီမှာပဲညီကုန်းချုပ်ပါပြီကဲကြာတာပိသာသမီးတွေပြီးပြီဆိုတော့တောက်ကြသာသမီးတွေအလဲရောက်ပြီဟာက
Aduh di depan tahu cerita demi dia tu cakap yang tu nama ika tu di nama ibu apa? Abah ma, bela, awam caw, no? Aduh, aduh lu muka yang aku suruh dia tu cakap tahu cerita demi dia tu kata pada ipi mana solusian, no? Pungca bi baju tu biu biu mama ayam pungca bi. Jenis itu li ngacau kong li. Tahu jadi ada milih dua di depan kalau mida tu ni gua mana mana, macam ni tarik jombi ame. Nampi lo, kah awak bayar ni pada bi, tu itu dah ibu cerita deh. Daka tahu jadi ada milih ya. Nampak gua, gua asyik tapi gua ni kira duri ni pada bi, duri mah asyik mah bi mule jombi ada deh. Ngaji ni pada bi, songsong mah jauh deh. Cecah ni tarik ni pada bi, songsong mah jauh deh. Siwa ini pada bi, balu ini balu asyik bi macam apa dia? Adi alu gua sebi lalu deh, lalu deh gua mah cincar ini, cincar nama itu jombi ada pada. สิ่งเหล่านี้ยังว่าท้องเบาเช่นนี้เอาเมียเช่นนี้อะไรด้วยจ้ามาพิมพ์มาดูวิดีโอปูวิสัยทัศน์การงานนี้ได้บ้างเลยแล้วก็เต้าจ้าตามมีเนี่ยเต้าจ้าตามมีเนี่ยพูดว่าเรามีด้านซูเนี่ยเสียมาปีรามิวจงดูได้เด็ดแล้วก็อ่ะมองบัวรามานาลูราแล้วก็อ่ะเชิงคามิวรีตัวพิจารณาได้เด็ดเบี้ยอ่ะจูมาปีเดนี่เนี่ยนี่ก็รอแต่เนี่ยล่ะเนี่ยจ้าตามเลยแล้วก็นี่เนี่ยจูมาปีบูเจนี่เนี่ยจูไปเลยแล้วดีกาล่าด้วยมาเต้าจ้าตามมีเนี
ွင့်ရေးကောင်းတွေတဝက်တစ်ပြက်နဲ့ရက်သွားတာမျိုးကြုံတွေ့ရတတ်တယ်အဲ့တော့ဒီအချိန်မှာမေတ္တာနဲ့ပတ်သက်တဲ့ကိစ္စတွေကတော့အများကြီးမမျှော်လင့်နဲ့ကိုယ့်အပေါ်စိတ်ကားသွားတဲ့အဖြစ်မျိုးတွေကြုံတွေ့ရတတ်တယ်အဲ့တော့အလုတ်အကင်အတွက်ကတော့ဒီကာလအတွင်းမှာချိန်ဆရင်းနဲ့ရင်မောစရာတွေဖြစ်တတ်ပါတယ်အဲ့တော့စိတ်လေတာတွေနည်းနည်းလေးလျှော့ပေးတင်ပါတယ်စိတ်ကြီးစိတ်အယမ်းမလီပါစေနဲ့နော်နောက်တစ်ခုကပညာရေးနဲ့ပတ်သက်လို့ရှိရင်ပူပင်တော့ကအတက်ပညာဘလို့အတက်ပညာပဲအရွယ်ပဲရောက်ရောက်ပညာတစ်ခုအတွက်ကိုစိတ်ညစ်ရတာမျိုးကြုံတွေ့ရတတ်တယ်စိတ်မချမ်းမြေ့ရတာမျိုးတွေကြုံတွေ့ရတတ်တယ်အဲချစ်ချင်းမြတ်တာအတွက်ကလည်းကိုယ်စိတ်ဒုက္ခတွေပေးတတ်ပါလေဗျာနော်အကျိုးပေးတဲ့နေနံတွေကတော့တနင်္ဂနွေနဲ့အင်္ဂါအဲ့နေနံနှစ်မျိုးဒီကိုယ်အတွက်အကျိုးပေးတယ်အဲ့တော့တနင်္ဂနွေနဲ့အင်္ဂါကိုလှူဒန်းမယ်အဲ့တော့တနင်္ဂနွေနဲ့အင်္ဂါကဘာတွေရှိမလဲဆိုလို့ရှိရင်အုံသီးစိတ်ပေါ့အဲ့တော့အုံသီးစိတ်ကိုလှူမယ်နောက်တော့အုံတို့ခေါက်ဆွဲအဲ့ဒါကိုလှူမယ်အုံတို့ခေါက်ဆွဲကိုယ်တိုင်လဲစားမယ်အဲအဲ့လိုဟာမျိုးလုပ်ပြီးတော့အလိုရှိရာဆူတောင်းမယ်ဆိုလို့ရှိရင်တော့တောက်ကြသားမိများဒီကာလအတွင်းမှာကံကောင်းသွားပါလိမ့်မယ်ရှောင်းကမှရှောင်းရမှာကတော့အဲ့တော့ပဲကြော်နဲ့ပတ္တရာတွေရှောင်းမယ်အဲ့တော့ဘဲဥကြော်အဲ့ဒါတွေရှောင်းမယ်အဲ့လိုဟာမျိုးရှောင်းပေးပါအဲ့တော့ဒီကာလတစ်လလုံးမှာအဲ့ဒါတွေရှောင်းရင်ကံကောင်းမယ်မရှောင်းနိုင်ရင်တော့ကံဆိုးတာတွေဖြစ်တတ်ပါလိမ့်ဗျကဲအဲ့တော့ငွေမင်းများဝင်ဖို့အတွက်ကတောက်ကြသားသမီးတွေဒီတလအလုံးမှာငွေကြေးလက်လာပါရှင်လန်းဖို့အတွက်တရောင်းစားကိုဘာလူရမလဲပန်းသီးလှူပေးတရောင်းစားကိုလက်ထဲကိုပန်းသီးတစ်လုံးထည့်လိုက်တာနဲ့မိတ်ဆွေအတွက်သူမတူအောင်လက်လာပါရှင်လန်းသွားပါလိမ့်မယ်လုပ်ငန်းကိန်းကနေနဲ့ပတ်သက်ပြီးအဆင်ပြေဖို့အတွက်ကမရှိစင်ရဲသားကိုသစ်သီးမျိုးစုံလှူပေးလိုက်ဘလောက်ပဲလှူလို့အဲ2မျိုး3မျိုး4မျိုး5မျိုးကြိုက်သလောက်လှူအဲသစ်သီးမျိုးစုံကိုထုတ်ပြီးတော့အဲမရှိစင်ရသားကိုလက်ဆောင်ပေးလိုက်ပါလူတန်းလိုက်ပါအဲ့လိုလူတန်းချင်းအားဖြင့်ကို့အတွက်လုပ်ငန်းကိန်းကနေပတ်သက်ပြီးပူပင်စရာတွေထင်းငော့နေတာတွေအဆင်မပြေတာတွေအားလုံးအဆင်ပြေပြေဖြောင်းဖြောင်းဖြူဖြူဖြစ်သွားရင်ပါလိမ့်မယ်လို့ပြောရင်တောက်ကြသားသမီးတွေအတွက်ဒီမှာပဲနှိကုံချုပ်ပါပြီကဲတောက်ကြသားသမီးတွေပြီးတော့စနေသားသမီးတွေအလှည့်ရောက်ပြီနော်ပြင်းရင်ဟောတာစိတ်နဲ့ဆိုင်တယ်စိတ်မှပျော်ရွှင်မှအဆင်ပြေတယ်စိတ်မှညစ်နေရင်အဆင်မပြေဘူးစိတ်ကိုပျော်ရွှင်အောင်ပါစိတ်ဆိုတာကိုနေ့ရဒီထက်ကိုပြင်းဟောကနဲ့ဝင်လာတဲ့စိတ်တွေကိုပြောတာမဟုတ်ဘူးနော်ကဲစနေသားသမီးတွေအတွက်စနေသားသမီးတွေအတွက်ကြာရောက်တော့နမိတ်ကတော့ဒီနမိတ်ပါအပေါ်မှာ၄အောက်မှာ2အဲ့တော့စနေသားသမီးတွေအတွက်ကကျမ်းမာရေးနဲ့ပတ်သက်ပြီးအထူးဂရုစိုက်ပါကျမ်းမာရေးညံ့တတ်ပါတယ်မပြောပါလောက်တဲ့ကျမ်းမာရေးတွေကြောင့်ခုမှစိတ်ဆင်းရဲတာမျိုးဖြစ်တတ်ပါတယ်အဲ့တော့ထူးထူးခြားခြားကြီးကြီးမားမားလည်းမဟုတ်ဘူးအဲ့
ဘာမဟုတ်တဲ့ဟာလေးနဲ့ခုမှစိတ်ညစ်ရတာစိတ်ဒုက္ခရောက်ရတာမျိုးတွေကြုံတွေ့ရတတ်တယ်။ဒါစနေသားသမီးများစနေသားသမီးတွေကတော့ဒီကာလအတွင်းမှာအံ့ဩစရာတွေကြုံတွေ့ရတတ်တယ်။ဘာပဲလုပ်လို့နှစ်ခါနှစ်ခါပြန်လုပ်ရမယ်နှစ်ခါပြန်ပြောရမယ်အဲ့လိုဟာမျိုးတွေဖြစ်တတ်တယ်။ခြေလက်နာတဲ့ယောဂဘာဆဆအရသာမရှိတဲ့ယောဂကရင်ပြက်တဲ့ယောဂအဲ့လိုဟာမျိုးတွေကြုံတွေ့ရတတ်တယ်။မိသားစုအရင်းချတဲ့ကကိုယ်စိတ်ဒုက္ခပေးတာမျိုးကြုံတွေ့ရတတ်တယ်။နောက်တစ်ခုကစိတ်ညစ်စရာကြုံတာဒီလနဲ့ဆိုလို့ရှိရင်ဇက်တိုက်ဆိုလိုပဲ3လတင်းတင်းပြည့်သွားပြီအဲ့တော့ဒီလပြီးရင်တော့နောက်လအတွက်ကို့အတွက်ကတော့ကံကောင်းဖို့ကြုံမဲ့လာပါပဲအဲ့တော့ဒီလိုလာမျိုးတဲ့မှာစနေသားသမီးတွေကအဝေစားဝတ်ထားတောက်တောက်ပြောင်ပြောင်တက်တက်ရရမဝတ်နဲ့တထေးလိုမနေနဲ့ဆင်းရဲတဲ့ပုံစံမျိုးနွမ်းပါတဲ့ပုံစံမျိုးအဲ့လိုပုံစံမျိုးဝတ်စားဆင်ရင်ပေးနောက်ပြီးတော့အင်မတန်ဆင်းရဲတဲ့အိမ်တွေကိုသွားအဲ့ဒီအိမ်မှာထမင်းစားနော်ပြီးတော့မှသူတို့အိမ်အတွက်ကိုလှူချင်တာလှူခဲ့အဲ့တလူဟာမို့လှုပ်ပြီးတော့ပြန်လာခဲ့အဲ့ဒီအချိန်ကနေစတင်ပြီးတော့ကို့အတွက်ကံကောင်းသွားပါလိမ့်မယ်အဲ့တော့တိုက်ကြီးဘဝနဲ့တဲဘော်ရောက်သွားတဲ့လာမျိုးလို့သူကပြထားပါတယ်အဲ့တော့အရင်လာတွေကစူဆောင်းထားတဲ့ငွေကြီးတွေဒီလိုလာမျိုးထဲမှာဘလို့ကုံလို့ကုံမမသိပဲကုံသွားတတ်တယ်နော်ဒါကစနေသားသမီးတွေအဲ့တော့စနေသားသမီးတွေဒီကာလအတွင်းမှာရှောင်းမှာကတော့နှင်းစီနဲ့ပတ်သက်ပြီးလုံးဝလှူဒန်းခြင်းဆောင်းခြင်းအလှပန်းကိုထိုးခြင်းလက်ဆောင်ကြီးလက်ခံယူခြင်းအဲ့လိုဟာမျိုးတွေမလုပ်ရဘူးအဲ့တော့မလိုဘဲနဲ့ဆေးထိုးတာဆေးတွေစုဆောင်းတာတွေလည်းမလုပ်ရဘူးခုအတွက်ကံကောင်းဖို့ကတော့အောင်တပြေဟိုမြတ်စွာဘုရားမှာလှူဒန်းပါအဲ့တော့အရေအတွက်ကြိုက်တလောက်လူများလေကောင်းတွေပဲများများလှူနိုင်လေခုအတွက်များများကံကောင်းလေပါပဲเนาะအဲ့တော့စနေသားသမီးတွေအတွက်လုပ်ငန်းကိန်းကနေနဲ့ပတ်သက်ပြီးအဆင်ပြေဖို့အတွက်ခွေးကိုကြက်သားကြော်တို့ငါးကြော်တို့အဲ့လိုဟာမျိုးတစ်ခုခုပစ်ပေါက်ပြီးတော့ကျွေးလိုက်ပါအဲ့လိုကျွေးပြီးတော့အလိုရှိရာဆူတောင်းရင်လုပ်ငန်းကိန်းကနေပတ်သက်ပြီးခက်ခဲတာတွေအဆင်မပြေတာတွေအဲ့လိုဟာမျိုးတွေအားလုံးအဆင်ပြေသွားမယ်အဲ့တော့ငွေကြေးအတွက်ချစ်ချင်းမြတ်တာအတွက်အဆင်ပြေဖို့အတွက်ကတော့မြတ်စွာဘုရားမှာအုံသီးနဲ့ပတ်သက်တာတွေလှူဒန်းမယ်အုံသီးပါသောမုံတွေအစားအစာတွေလှူဒန်းပြီးတော့အလိုရှိရာဆူတောင်းလိုက်မယ်ဆိုလို့ရှင်တော့စနေသားသမီးတွေသူ့မတူအောင်ကံကောင်းသွားပါလိမ့်မယ်ဗျာအဲ့တော့စနေသားသမီးတွေအတွက်ဆောင်းရံရှောင်းရံကတော့စနေအစားအင်္ဂါဆုံးအဲ့လိုနေနိုင်တွေကိုရှောင်းရမှာဖြစ်ပါတယ်ကိုယ်အတွက်ကံကောင်းစေသောနေနံတွေကတော့တင်းငွေတွေနဲ့တောက်ကြအဲ့နေနံနှမျိုးကကို့အတွက်ကံကောင်းပါတယ်လို့ပြောရင်စနေသားသမီးတွေကိုဒီမှာပဲနေကုန်ချုပ်ပါပြီအဲ့တော့ကျွန်တော်ရဲ့ဘေးရင်ဟောပြောခြင်းကတော့နေ့လယ်7နာရီကနေညနေ3နာရီပြည့်မှဖြစ်ပါတယ်အမည်စင်းနာမည်စင်းပေးရမှာတော့7နာရီကနေပြီးတော့12နာရီအထိကိုအမည်စင်းပေးပါဖုန်းဆက်ပါကျွန်တော်ဖုန်းနံပါတ်ဖြစ်သော3992538358အဲ့ဒီ Viber နဲ့ပေးလို့ရတယ်နောက်ပြီးတော့အဲ့ဒီဖုန်းနံပါတ်ကိုတိုက်ရိုက်ခေါ်ပြီးတော့နံပါတ်စင်းပေးလို့ရပါတယ်ပြီးတော့မှသူတို့အတိတ်အကြောင်းကျွန်တော်ဖုံးပြန်ပြီးခေါ်ပေးပါတယ်เนาะအဲ့ဒီအတိုင်းလေးလုပ်ပါတယ်ကဲအားလုံးချမ်းသာကိုယ်စိတ်မြဲပါစေဘေးရန်လေးလည်းကင်းပါစေเนาะ